2014 ခုနှစ်မှာဖြစ်ပေါ်လာမယ့်နိုင်ငံရေးခင်းကျင်းစိန်ခေါ်မှုတွေနဲ့ပတ်သက်ပြီးဒီဘိတ်ဆွေးနွေးပွဲတစ်ခုကိုဇန်နဝါရီလ10ရက်နေ့ကရန်ကုန်မြို့ရွှေကုန်းတိုင်းရှိတော်ဝင်နှင်းစီစားတောက်ဆိုင်မှာနိုင်ငံရေးကျင်းသားဟောင်းတွေအဖွဲ့ကဦးဆောင်ပြီးပြုလုပ်ခဲ့ပါတယ်။အဆိုပါဆွေးနွေးပွဲကိုစာရေးဆရာဦးဖေမြင့်ဦးကျော်ဝင်းဦးရဲနိုင်အောင်နဲ့ဦးအောင်သူငိမ့်တို့ကပါဝင်ဆွေးနွေးခဲ့ပါတယ်။ဆွေးနွေးပွဲမှာ2014နိုင်ငံရေးခင်းကျင်းစိန်ခေါ်မှုတွေနဲ့ပတ်သက်ပြီးဆွေးနွေးသွားခဲ့ရာအဓိကအားဖြင့်2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ကဆရာလေးဦးကဆွေးနွေးသွားခဲ့ကြပါတယ်။အဆိုပါဆွေးနွေးပွဲကိုတက်ရောက်လာတဲ့ပြည်သူတွေကလည်းအပြန်အလှန်ဆွေးနွေးသွားခဲ့ကြပါတယ်။အော်ဒီတိုင်းပြည်မှာမတူတဲ့ယူဆတွေရှင်ပြိုင်ပြီးတော့ထွန်းကားတဲ့နော်အလေးထားဖြစ်ပေါ်လာအောင်ဆိုပြီးတော့ဒီနိုင်ငံရေးနဲ့ပတ်သက်လို့ဟုတ်လာမဲ့နိုင်ငံရေးအခြေအနေလာမဲ့နှစ်2014မှာဖြစ်လာတဲ့နိုင်ငံရေးအခြေအနေကိုပြောလို့ရှိရင်ပြီးခဲ့တဲ့ဟာ30တရာကြီးလောက်ပါမယ်အဲ့တော့အခုဒီမှာလူ၄ယောက်ပြောကြမယ်ဒီ၄ယောက်ကအကုန်လုံးတစ်ထပ်တည်းတော့တူမှာမဟုတ်ဘူးမတူတဲ့ယူဆတွေကိုပြောကြဆိုကြမယ်ကိုယုံကြည်တာကိုပြောမယ်ပြီးတဲ့နောက်ပြိဿကလည်းမေးတာမျက်နှာရှိမယ်မေးတာမျက်နှာကိုဖြေကြတာရှိမယ်အဲ့တော့ဒီမှာအခမ်းအနားစီစဉ်တဲ့ moderator ပေါ့နော်သူကလည်းပဲအခုပထမပြောမဲ့ပုံပုံတွေအချင်းချင်းကြားမှလည်းသူကတော့ဒီသဘောရှိတယ်ဒီပုံပုံကတော့ဆရာကဘယ်လိုမြင်ပါသလဲဆိုမျိုးကိုမေးမယ်ဆိုရင်ဒါတွဲခေါ်ယူဆတယ်ညီနိုင်ဖလှယ်တဲ့နေရာတစ်ခုဖြစ်မယ်ဒီတိုင်းပြည်မှာဒီမိုကရေစီထွန်းကားဖို့ဆိုရင်အဲ့လိုကိုယုံကြည်တဲ့ယူဆတွေလွတ်လွတ်လပ်လပ်ကြောဆုံဖလှယ်ဆွေးနွေးဝေဖန်ညှင်းခုံတဲ့အလေးထားထွန်းကားလာဖို့လိုတယ်နော်အဲ့လိုမျိုးထွန်းကားလာမှဒါလေလူတွေကကိုယုံကြည်တာတွေကိုပြောကြမယ်ကိုပြောတာတွေကိုလည်းအများသိမယ်အဲ့ဒါကိုကြိုက်တဲ့လူကထောက်ခံမယ်မကြိုက်တဲ့လူကကန့်ကွက်မယ်ဒီနေရာဖြင့် diversity ပေါ့နော် pluralism ပေါ့နော်ဒါတွေထွန်းကားလာလို့ရှိရင် democracy တည်ဆောက်ဖို့အတွက်ဒါအခြေခံကောင်းတွေရတယ်လို့ပြောတယ်ဒါမှမဟုတ်ဒီလိုပွဲမျိုးဖြစ်တာကိုဝင်တာတယ်ကြိုးဆိုတယ်နောက်လည်းပဲဒါတွေဘွက်တွေထပ်ပြီးတော့ဖြစ်ဖို့အတွက်ကိုအားလည်းပေးတယ်ကျွန်တော်ဒီဥစ္စာနဲ့ပတ်သက်ရတယ်နိုင်ငံရေးခင်းကျင်းနဲ့ပတ်သက်ပြီးဆိုင်းစရာကြီးတွေဟောတယ်ဆိုတော့လေခုစားနေဦးတော့လို့တော့တယ်ပေါ့တွေ့ရမလားဆိုတော့because နိုင်ငံကြီးစိတ်ဝင်စားတာပေါ့သူကနိုင်ငံကြီးတယ်တော့ဆိုတော့လေနိုင်ငံကြီးကကိုယ်နဲ့ဆိုင်အားလုံးနဲ့ဆိုင်နေဆိုတော့အားနာပတ်သက်ပြီးထူးခြားတဲ့အခင်းကျင်းတွေကျွန်တော်ကြောင်းကြောင်းသားတွေကိုမိတ်ဆွေတွေကို share လုပ်ရအောင်ဆိုတော့ဆရာကအားကြည့်တယ်ဆရာကြောင်းဝင်ပြောတယ်ဆိုစီတယ်နိုင်ငံကြီးမှာနိုင်ငံကြီးကတပြေးပြေးနဲ့ဘဝပြည်ကတောင်းလဲတယ်ပေါ့ဒုတိယအုံချပေါက်ပဲမယ်ဆိုလို့နောက်ပြန်ထည့်သွားတယ်ဆရာပြင်းပြင်းပြောတာကတော့ဒီနိုင်ငံကြီးခင်းကျင်းရတော့ကျင်းတဲ့တော်စားသူရလည်းရည်ရည်ဆွေးချောင်း။အဆွေးတွေပွဲတွေဟိုကလုတ်တိတ်တိတ်ပြီးတော့ပေါ့နော်။ပွင့်လင်းမြင့်တာပေါ့ transparency ဖြစ်အောင်လုပ်တယ်လို့ပြောတာ။ဆက်တဲ့ဘက်ကပြောတာပေါ့နော်။အော်ဒီလိုပွဲမျိုးတွေကတော့ဒီဘိတ်တွေကတော့ဒီမှာဒီမျက်နှာအခြေတင်ပုံစံမျိုးမဖြစ်ပဲနဲ့ဥပမာကျိုးပြောကျင်တဲ့သူတွေကဖွေသွေးတာတွေအများကြီးပဲ။အဲ့တော့ဒီဟာပေါ့ကျွန်တော်တို့ဖြစ်ကျင်တာဆွေးနွေးရင်လည်းကျွန်တော်တို့ပြည်သက်နေလေ။ဟုတ်ကြတဲ့ပုံစံတွေကိုထူးခြားတဲ့ရက်လက်ကောင်းတွေရလာတယ်။တို့အခြေအနေဖြတ်ပြီးလာ2014ခုနှစ်ထဲမှာနိုင်ငံရေးကျင်းသားဟောင်းများအဖွဲ့အနေနဲ့ဆွေးနွေးပွဲတွေထပ်မံပြုလုပ်သွားဖို့ရှိတယ်လို့သိရပါဗျ။